အခုအရင်ဆုံးကမ္ဘာနိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါရစေ။ကမ္ဘာမှာစစ်ပွဲကြီးတွေကြုံနေရချိန်၊စီးပွားရေးအပြိုင်မှုတွေပြင်းထန်နေချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒတွေကအထူးအရေးကြီးတာပါ။အခုဒီအပိုင်းထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါရစေ။Our border is a disaster. Florida ပြည်နယ်အုပ်ချုပ်ရေးမှူး Ron DeSantis ဟာသူသမ္မတရွေးကောက်ပွဲဝင်မဲ့အကြောင်းကို Twitter လူမှုကွန်ရက်ပေါ်ကတစင်ပုံထူးနေကကြေညာပါတယ်။ဒီလိုဝင်ပြန်မဲ့ကိစ္စကိုတိုက်ရိုက်ဆွေးနွေးတဲ့အစီအစဉ်ကတော့ Twitter ရဲ့နည်းပညာချုပ်ရည်မှုကြောင့်ကမောက်ကမဖြစ်ခဲ့ရပါတယ်။ဒါပေမဲ့သူ့ရဲ့ပထမဆုံးမဲဆွယ်လှုပ်ရှားတဲ့ဗီဒီယိုဖိုင်ကတော့ချော်ချော်မောမောထွက်လာခဲ့တာပါ။ I'm Ron DeSantis.And I'm running for president to lead our great American comeback. လူစစ်တမ်းတွေအရာကတော့ DeSantis ဟာပါတီတွင်းရှင်ပြန်ရမယ့်သမ္မတဟောင်းဒေါ်နယ်ထရမ့်ရဲ့နောက်မှာခက်လန့်လန့်ကနေဒုတိယနေရာမှာလှိုင်နေတာပါ။ American Enterprise Institute ရဲ့စစ်တမ်းဌာနညွှန်ကြားရေးမှူးလည်းဖြစ်နိုင်ငံရေးသုံးသပ်သူလည်းဖြစ်တဲ့ Daniel Cox ကတော့အခုလိုအစောပိုင်းလူမှုစစ်တမ်းတွေအတိုင်းဖြစ်လာလိမ့်မယ်ဆိုတာယူဆလို့မရတဲ့အကြောင်းပြောပါတယ်။ Polls are helpful. They canလက်တော်အခြေအနေတွေကိုစမ်းစစ်နိုင်ဖို့အတွက်တော့စစ်တမ်းတွေကအထောက်အကူဖြစ်ပါတယ်။ဒါပေမဲ့ဖြစ်လာမလာကတော့ပြောဖို့ခက်ပါတယ်။လွန်ခဲ့တဲ့လတော်ကြာတုန်းကစစ်တမ်းတွေမှာတော့ DeSantis အဖော်ထောက်ခံမှုပိုများတာကိုတွေ့ခဲ့ရတာပါ။ဒါပေမဲ့ယူကရိန်းစစ်ပွဲနဲ့ပတ်သက်ပြီးတော့ဒါဟာယူကရိန်းနဲ့ရုရှားနယ်မြေလူပွဲလို့သူကရည်ညွှန်းပြောခဲ့တာ။နောက်ချမ်းသာတဲ့လူရှင်တွေနဲ့တွေ့ဆုံချိန်မှာလည်းထောက်ခံမှုရအောင်မစွဲဆောင်နိုင်ခဲ့တာနဲ့မဲဆန္ဒရှင်တွေနဲ့ထိတွေ့ဆက်ဆံမှုပြက်ကွက်တာတွေကြောင့်လူထုထောက်ခံမှုကျဆင်းခဲ့ပါတယ်။Hello Florida. ဒီနေ့မှာပဲ Trump ကတော့အထူးသဖြင့်ကောလိပ်ပညာရေးမရှိဝင်ငွေလည်းမင်းမြမမမရှိကြတဲ့တမန်ရိုးကြ conservative တွေရဲ့အစင်လာထောက်ခံမှုကိုခိုင်ခိုင်မာမာဆက်ပြီးတော့ရနေတာပါ။တုံးသက်သူ Cox ကတော့ DeSantis ဟာလည်း Republican တွေကြားမှာအမကန်ထောက်ခံမှုရထားသူတူပါပဲလို့ပြောပါတယ်။ Trump was thought to be the favorite among white evangelical Christians. လူပြူတွေနဲ့ဧဝံဂေလိခရစ်ယာန်တွေကြားမှာ Trump သာလူကြိုက်များရေပန်းစားတယ်လို့ထင်ရပေမဲ့လူမှုစစ်တမ်းတွေကိုကြည့်ရင်တော့အခုအဆင့်မှာ DeSantis ကိုလည်းလူကြိုက်များတာတွေ့နိုင်ပါတယ်။ DeSantis ကိုအရင်ကလူသိမ့်မသိတဲ့အောက်လွတ်တော်အမတ်ဘဝကနေတက်တန်းနှစ်ကြိမ်ရွေးကောက်ခံရတဲ့အုပ်ချုပ်ရေးမှူးဖြစ်လာအောင်တင်ပေးခဲ့တဲ့သူကတော့သမ္မတဟောင်း Trump ပါ။ DeSantis ကိုသမ္မတရွေးကောက်ပွဲမဝင်ဖို့ဝင်ပြိုင်မယ်ဆိုရင်သူကတော့အပြတ်ထိုးနိုင်မယ်ဆိုတာကို Trump ကသတိပေးပြောထားပြီးသားပါ။2016ရွေးကောက်ပွဲမတိုင်ခင် Republican Party ဝင်ရှင်ပြိုင်မှုတွေကြုံကလည်းအလားတူပုံစံမျိုးနဲ့ပဲပြင်ပတ်တွေကိုချိုးနှက်ပြီး Trump သမ္မတဖြစ်လာခဲ့တာပါ Merit must Trump ဒါ Trump ရဲ့နိုင်ငံရေးနီးနာပါပဲလို့ပုံထူးနေညနေခင်းပိုင်းက Twitter လူမှုကွန်ရက်ပေါ်မှာတိုက်ရိုက်အတန်လွင့်ဆွေးနွေးတဲ့အချိန် DeSantis က Trump ကိုချိုးနှက်ပြောခဲ့ပါသေးတယ်ဒါပေမဲ့ Twitter ရဲ့နီးပညာချိုးယွင်းမှုကြောင့်ဒီတိုက်ရိုက်ဆွေးနွေးပွဲပြက်ပြီးသူ့မှတ်ချက်စကားထက် Twitter ရဲ့နီးပညာပြဿနာကသတင်းထူးဖြစ်သွားခဲ့ရတာပါDeSantis အနေနဲ့ Trump ကိုကြော်နိုင်ဖို့မှာတော့အများကြီးပို့ပြီးအင်တိုက်အားတိုင်းဆွဲဆောင်စီယုံရလိမ့်မယ်လို့ Brookings Institute ကသုံးသပ်သူ William Gelston ကပြောပါရယ် And if Mr. DeSantis wants the Republican nomination which he clearly does Donald Trump ကိုသူရှောင်းနေလို့မရပါဘူး Trump နဲ့ထိတ်တဲရင်ဆိုင်ရမှာပါသူနဲ့ပတ်သက်ပြီးဘယ်လိုကင်တွဲမယ်ဆိုတာ Trump ဘက်ကပြထားသလိုသူ့ဘက်ကလည်းဘယ်လိုခိုင်ခိုင်မာမာတုံ့ပြန်မယ်ဆိုတာပြရပါလိမ့်မယ်ဒီစန်ဒီစနေနဲ့ Florida ပြည်နယ်မှာသူ့ရဲ့အလွန်အမင်းအဆုံးရောက်တဲ့ conservative ရက်တီမှုတွေကနေ Republican မဲဆန္ဒရှင်တွေရဲ့ထောက်ခံမှုပိုရလာဖို့သူ့အဖွဲ့ကတော့မျှော်လင့်နေပါတယ်ပြည်နယ်အုပ်ချုပ်ရေးမှုအနေနဲ့ဒီစန်ဒီစ်ဟာကိုယ်ဝင်ဖြတ်ချခွင့်ကိုသတင်း၆ပတ်နောက်ပိုင်းပိတ်ပင်တာလိင်တူစုံမဲ့သူတွေနဲ့လိင်အင်္ဂါပြောင်းထားသူတွေရဲ့အခွင့်အရေးတွေကိုကန့်ကွက်ကြတွေလုပ်ခဲ့တယ်လို့ Florida ပြည်နယ်ရဲ့ဒုတိယအကြီးဆုံးပုဂ္ဂလိကကုမ္ပဏီကြီးဖြစ်တဲ့ Disney Corporation နဲ့လည်းအမှုဖြစ်နေတာပါဒါပေမဲ့အခုတော့ Disney ထက်လာမယ့်ရွေးကောက်ပွဲမှာ Donald Trump နဲ့ထိတ်တိုက်တွေ့ဖို့ကိုပိုးပြီးတော့အာရုံစိုက်နေရတာဖြစ်ပါရဲ့ရှင်